တယ်ဆိုတာသေးသေးသိသိဒုက္ခလို့မှတ်ပါနဲ့။ဘာလို့မဲတဲ့အခါကျလို့ဖြင့်ဒိဋ္ဌာဘဝရောက်တယ်ဆိုလို့ရှိရင်ဒိဋ္ဌာသံဃာပဲ။မှန်ပါဗျာ။ဉာဏ်စွန့်ထားတဲ့ရှင်ကြီးတွေမှွေပြီးဒီကလာရှာစားရ။မှန်ပါဗျာ။ဉာဏ်စွန့်ထားတဲ့နှတ်တွေကိုရှာပြီးဒီကလာစားရ။မှန်ပါဗျာ။မပြိဋ္ဌာသံဃာပေါ့ဗျာ။မှန်ပါဗျာ။သရိတ္တံသံဃာရောက်သွားပြန်လို့ရှိပြန်တော့လေဘုန်းကြီးတို့ဓမ္မတွေဒီနေပူလက်ကူပြုံးမယ်မှန်ပါပါသရိတ္တံကိုမှန်ပါပါမိုးရွာလဲဒီတိုင်းခံရရုံပဲမှန်ပါပါသက်သာခွင့်ဆိုတာပါပါမှန်ပါပါသေဝကူညီထောက်ပံ့ဆိုတာမှန်ပါပါမပါဘူးဘာကြောင့်လဲဩသံဃာဒုက္ခဆိုတာဒါပါလားမှန်ပါပါဒီထဲကနေပြီးကလခွေးနိုင်ဖြစ်ခွေးသေးသေးလိုက်သဘာဝနဲ့မဲသံဃာဆက်တာမှန်ပါဗျာလိမ္မာဘဝနေပြီးကလသူရောက်ခြင်းနဲ့ဘဝရောက်သွားမယ်မှန်ပါဗျာဒါပြန်သံဃာဆိုတာကကျွေကတစ်တူဆင်းရဲလားချမ်းသာလားလို့ဥပမာလို့မေးရင်မနှဖြစ်ရဆင်းရဲစေဧကံဖြစ်တာကိုသံဃာလို့မှတ်ထားပါမှန်ပါဗျာအဲ့ဒီသံဃာကြီးဟာဓမ္မတို့ဘယ်နဲ့ကြောင့်ဒီသံဃာရဲ့တပည့်တို့နေကြရရောက်ကြရပါလိမ့်မလဲလို့အလုံးကပဲမဲထုတ်လို့ရှိရင်ဖြင့်လက်သက်အကြီးဆုံးရှာလိုက်လို့ရှိရင်ဖြင့်ဒိဋ္ဌိပါပဲပါပါလိမ့်ဒိဋ္ဌိလို့သိချာမှတ်ပါငါသံဃာကင်းကံမြည်အစောရှိသည်နဲ့ကိုယ့်ကိုယ်ကိုခြေလက်နန်းနာကောင်းအင်္ဂါရှိငယ်တွေကိုလည်းအကုန်ငါမပြုတ်ဖဲနဲ့နေလို့ရှိရင်ဖြင့်တဲ့ဓမ္မတို့ခွန်းကပြောခဲ့တဲ့ညီကြီးတွေရှားစားတဲ့သံဃာဘုရားရဲ့ဆိုနေကူရင်6ခြေဘဝပဲရှိဖဲနဲ့ဓမ္မတော်တင်းငင်းနဲ့သိရမယ်ဖြစ်ကိုဖြင့်ဒိဋ္ဌိကရှင်များလိုက်တဲ့ဒိဋ္ဌိကစီမံလိုက်တဲ့အလုပ်တစ်ခုလို့မှတ်ပါဘုရားစီမံပါလေဒိဋ္ဌိကစီမံတာလို့မှတ်လိုက်နော်ဒိဋ္ဌိဆိုတာဘာလုံးလို့မေးတော့သေသောမေအတ္တဒိဋ္ဌိဆိုတာဧသောမေအတ္တပါဠိလိုဧသောဤခန္ဓာ၅ပါးကိုမေငါဤအတ္တအစိုးရဆိုတာအလိုပါသောကိုအတ္တဤဧသောမေအတ္တဆိုတာဓမ္မတို့သိချင်မှတ်ပါဧသောဤခန္ဓာ၅ပါးဆိုတာဓမ္မကျွတ်ခန္ဓာ၅ပါးဓမ္မသိခန္ဓာ၅ပါးဥဒ္ဓမောတို့ခန္ဓာ၅ပါးပေါ့ဗျာတရားနာနေတာကြီးတရားနာနေတာကြီးမေငါဧသောဤတရားနာနေတဲ့ခန္ဓာ၅ပါးကြီးမေငါဤအတ္တထားခြင်းငါထားနိုင်တယ်သွားခြင်းငါသွားနိုင်တယ်ပြောခြင်းငါပြောနိုင်တယ်အဲ့ဒီလိုကိုယ်ကိုယ်ကြီးကိုတခါလဲခန္ဓာ၅ပါးပြောက်အနိစ္စတွေပြောက်ပြီးဒီကလာအကုန်ငါကသွမ်းမှုပြီးဒီကလာနေတာဟာဧသောမေအတ္တပဲသမင်လေးဘယ်လိုလုံးမဲ့တာလဲငါပဲသွားလေးဘယ်လိုလုံးမဲ့လဲတကူလုံးကအကောကျစရာမရှိဘူးငါကြီးပဲတကူလုံးအကောကျစရာမရှိအောင်ငါလုပ်ထားတာဒီဒိဋ္ဌိဘုံလုံးအသောကြရမရှိတာငါလှုပ်ထားတာဥဒ္ဓမောင်ဘုရားပါလေဒိဋ္ဌိပဲဆိုတာတကသိရမိပြီအဲ့ဒီဒိဋ္ဌိရှိနေပြီဆိုမှဖြင့်ဒိဋ္ဌိကဘာနဲ့တူတုံးလို့မေးတဲ့အခါကျလို့ချင်းဖြင့်ခန္ဓာကိုယ်တစ်ခုလုံးမှာငါရင်းတော့ကျိုးတွေပတ်ထားတယ်နဲ့တူတယ်ခန္ဓာကိုယ်တစ်ခုလုံးမှာငါရိဟုသောကျိုးတွေကငါမရှိနဲ့ငါမရှိနဲ့ဆိုတော့တခါတည်းကဓမ္မတို့ဒီကိုယ်လုံးကိုငါမရှိနဲ့ဆိုတဲ့ကိုကဒီကိုယ်လုံးကငါလုပ်ပြီးပြောရင်မှန်ပါဗျာငါမရှိနဲ့ဆိုတော့အမလေးအသောချရာဓမ္မဒိဋ္ဌိလွတ်တဲ့နေရာရှိပါရဲ့မှန်ပါဗျာဟာဒီကောင်သိဆိုးတယ်ဆိုပါပါဗျာရွယ်ဒီတိုင်းနဲ့ပုံနေကြငါမသိနဲ့ငါမကြည့်နဲ့ငါပဲလို့ချိုးစားပြည်သိတာမှတ်လို့လားငါကိုကြည့်သိသိသူတယောက်ပဲ ဆိုတော့ဒီကိုယ်လုံးကိုဘာလုပ်တာဩဒါဖြင့်ဒိဋ္ဌိကျိုးတွေအပြင်ဒကာဓမ္မတို့ကျိုးပေါင်းဘယ်နှထများချီထားကြလုံးမေးဒကာကျွယ်ပြင်းနိုင်ကြတော့မရှိဘူးအတွင်းသားလည်းငါပဲပြင်းသားတွေဩဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိကျိုးတွေတုတ်ထားလိုက်တာလုံးနိုင်ကြအများရှိသေးရဲ့ဘယ်လိုတုတ်ထားပါလိမ့်ဒိဋ္ဌိကျိုးတွေတုတ်ထားတာလုံးနိုင်ကြမရှိဘူးလုံးနိုင်ကြမရှိဘူးဆိုလို့ရှိရင်ဖြင့်ဒိဋ္ဌိကျိုးတွေကအကုန်ပတ်ထားတော့သမာဓိဒိဋ္ဌိရဲ့ဝင်ခွင့်ကိုမပေးဘူးသမာဓိဒိဋ္ဌိဆိုတဲ့မဉ္ဇဏ်ဝင်ခွင့်ကိုမပေးပါဘူးဒီလိုလုံးပါလို့ထားတယ်ငါကျိုးတွေပတ်ဒီလိုလုံးပါကျိုးတွေပတ်ဩငါကျိုးတွေပတ်ပြီးဒီကလာထားလိုက်တော့ဘုန်းကြီးတို့ဓမ္မတွေနိုင်တဲ့အကုန်တုတ်ပြီးသားခြီးပြီးသားဖြစ်နေတော့ဓမ္မတို့လိမ့်သွားလို့တောင်မှသွားလို့မဖြစ်ဘူးအတွင်းအားလည်းငါနဲ့ခြီးထားတာငါဦးငါစင်ငါငါသာငါသွေးတွေကလှုပ်ထားလိုက်တော့ဒါကသိဒိဋ္ဌိဟာခန္ဓာကိုယ်ငါနဲ့စမ်းမှန်းထားတယ်ဘယ်နေရာအငန်မရောက်တဲ့နေရာလေးရှိသေးတယ်ဒီမှာလည်းဒိဋ္ဌိတွေတော့အငန်တွေကဘုရားတရားဓမ္မတွေမှာဒီကိုယ်လုံးပတ်ပြီးဒီကလာထားလိုက်တော့ဒီကိုယ်လုံးစားစိတ်ဝင်တယ်လို့အကုန်ဝင်ပြီးဒီကလာနေတော့ဩဒီကဓမ္မတွေလွတ်လပ်ပါရဲ့လားလို့မေးရင်ဒီကကျွယ်ပဲနဲ့ရှိပါဘာကြောင့်ဒိဋ္ဌိကျိုးတွေဗျာသံဃာရေးပြန့်လို့နှံ့နေလို့ဒိဋ္ဌိကျိုးတွေဒီဒါဖြင့်ဒီဒိဋ္ဌိတွေကလည်းဆိုလို့ရှိရင်ဖြင့်ကျိုးပတ်တယ်မှန်ပါဗျာကျိုးပတ်ထားတဲ့ပုဂ္ဂိုလ်ကိုဒကာဓမ္မကိုရေထဲပြောကြပါစို့မှန်ပါဗျာကျိုးပတ်ထားတဲ့ပုဂ္ဂိုလ်ရေထဲပြောတော့ပဲဆိုလို့ရှိရင်ဖြင့်ပေါင်တွေ့လို့လည်းမတက်နိုင်ပါဘူးမှန်ပါဗျာကမ်းတွေ့လို့လည်းမတက်နိုင်ပါဘူးသုံးကလုံးတွေ့ပြန်တော့ကိုယ်ကိုရဖြစ်ပါတယ်မှန်ပါဗျာဟောကြအမလေးတကယ်သေးသူလို့သိကြောက်เสียကောင်းတယ်ဆိုတာပေါ်လာသေးသေးကြကြညာနဲ့ဒီလိုလုံးသေးဆံမင်းလေးတစ်ပင်လည်းငါဆံဘူးတခါတခါကျွမ်းနဲ့ွားလေးတစ်ချောင်းနဲ့အင်းငါပဲတိတ္တံဤွားလေးတစ်ချောင်းကမေငါဤအတ္တဆိုရစွာလူပါသောကိုအတ္တဤအင်းွားလေးတစ်ချောင်းနဲ့ငါဝါကျင်လို့ဝါနိုင်နဲ့ငါသွားအစရှိသည်နဲ့ဒီကတဲ့လွတ်တဲ့နေရာပါလေ။ဒါကြောင့်ငါမထိနဲ့ဆိုတော့လေဒီကိုယ်လုံးချီထားတယ်။ငါမကြည့်နဲ့ဆိုတော့ဟာဒါပြန်ဘုန်းကြီးတို့ဓမ္မတွေဒိဋ္ဌိကျိုးတုတ်ပြီးတော့နှောင်ပြီးတော့ဖြစ်နေပါဘောလား။ရှင်း။ဘာကျိုးတွေတုတ်မှောင်ထားပါလေ။ဒိဋ္ဌိကျိုးတွေတုတ်နှောင်ပြီးဒီကလာထားတယ်ဆိုတာဖြင့်ဒကာဓမ္မတော့ငါမကြည့်နဲ့ဆိုတာဒီလိုလုံးပါပဲငါမသိနဲ့ဆိုတာဒီလိုလုံးပါပဲဒကာဆိုဗေနိယဒိဋ္ဌိချမ်းသေးဥပမောင်ဗေနိယချမ်းသေးအဲ့ဒါလေးကြက်ကြက်စဉ်းစားတော့မှအိုးဒိဋ္ဌိကျိုးတွေကဒီခါလေးတုတ်ထားပါလားဆိုတော့ဒကာဓမ္မတို့ဒိဋ္ဌိကျိုးတုတ်ထားတဲ့ပုဂ္ဂိုလ်တဏှာကကျိုးတုတ်ပြီးဒီကလာရေထဲမြုပ်တဏှာရေထဲမြုပ်อ่ะသားစီသွားလိုက်သမီးစီသွားလိုက်ကျွတ်တုပ်ပြီးသားကိုတဏှာရေကမြုပ်တယ်ကျွတ်တုပ်ပြီးသားဒါဖြင့်ကမ်းတွေ့လဲသူနဲ့မဆိုင်ဓမ္မတွေကျုံးနေဖောင်နေပေါင်နေတွေ့ပြန်ညုံမြဲတိုင်းမြုပ်อ่ะဘာကြောင့်တုတ်ပြီးနှောင်ပြီးခြေပြီးဖြစ်နေလို့ရှင်းဘာကြောင့်ပါလဲတုတ်ပြီးနှောင်ပြီးခြေပြီးမှာတဏှာရေကမျောလိုက်တော့ဒီကနေ့မန်းလေးသွားလိုက်တယ်တဏှာရေမျောလိုက်မန်းရနေပြီးပြန်လာတယ်တရားမင်းရမရှိလို့ရှင်းတယ်ကြောင်းရသိရင်တရားမရှိလို့ရှင်းဒီကကျွဲအသွားလိုက်ပြန်လိုက်နေနိုင်မှာရရယူရမရှိရင်တော့ ပွားပြန်လို့လုံးနိုင်ပါအဲ့ဒါတဏှာကြီးကညှိုးလိုက်ဟိုမှာရရရှိတယ်ဒီမှာယူရရှိတယ်ဟိုမှာခင်ရရှိတယ်ဟိုမှာမိတ်ဆွေရှိတယ်ဟိုမှာငွေရရရှိတယ်ဟိုမှာခင်တဲ့လူရှိတယ်အစရှိနေနဲ့ဘုန်းကြီးတို့ဓမ္မတွေဒိဋ္ဌိကျိုးတုတ်ပြီးတဏှာကြီးကညှိုးနေဒါကြောင့်တောင်းရလူတွေမြောက်သွားလိုက်ပြီလားဒုက္ခတွေတောင်းသွားလိုက်ပြီလားလို့ဆိုတဲ့ဆရာတခါကြီးကဘယ်သူမျောလိုက်တာပါလဲလွတ်လွတ်လပ်လပ်မျောတာလားခြေပြီးတုပ်ပြီးမျောတာလားခြေပြီးတုပ်ပြီးမျောတာကဲဒါဖြင့်တရားဓမ္မတို့ကိုဖြစ်တွေကဖြင့်ဆိုးလိုက်ဆိုးပါပါသူကမှကိုဖြစ်တွေဆိုးပါပါပေါ်ကြပေါ်ပါပါဒီထဲမှာတဏှာကြီးကမျောလိုက်တဲ့အခါကျတော့ဥမာဆိုင်တစ်ခုရောက်သွားတယ်ကိုယ့်ရင်ကိုယ့်ရရောက်သွားတယ်ဆောက်ပါတော့တဏှာမျောလိုက်လို့ကိုယ့်ရင်ကိုယ့်ရပြန်ရတဏှာကပြန်ခိုင်းလို့ပြန်နဲ့မှဒီမှနေလို့ဘာမှကျေးဇူးမရှိဘူးနဲ့ကလည်းမိနဲ့ပြည့်ကြီးကဟိုမှာဆိုလို့တဏှာကြီးကမျောလိုက်တယ်မျောပြီးသွားချင်ချီပြီးတုပ်ပြီးဓမ္မကမျောပြန်ပြီမျောတဲ့အခါကျတော့ကိုကြတဲ့အခါကျတော့ဟိုအားလည်းငါလုံးဘုရားကျမ်းမာရလားဘုရားချွမ်းလာရလားဘုရားနေကောင်းရလားဘုရားဒီကားလို့ဆိုရခြင်းကြောင်းညီညွတ်ကြလားအစရှိသည်နဲ့အာယုံ၅ပါးထဲမှာလှည့်ပါဒါကစစ်ပဲတဲ့လေအာယုံ၅ပါးနဲ့လှည့်ပါဘုရားကအငြိမ့်နေတာတဲ့ပပလဲနေတယ်အဲ့ဒါဝေးလေးရောက်သွားတာဘူးခြေပြီးတုပ်ပြီးဓမ္မတဏှာဧကမျိုးလို့ကိုယ်ရင်ကိုယ်ရရောက်ကိုခင်းတဲ့စီရောက်ရောက်တဲ့နေရာကျမအားအောင်ဖြစ်လာတာဝဲဆဲထိုးသွားလိုက်တယ်ဒကာဓမ္မတွေညံ့နေကြည့်ပါမခင်ဗျားတို့ကခင်ဗျားတို့သိကြတော့ဖြင့်ဟုတ်သားပဲလူဆိုတာဒီလိုနေကြရမှာပဲအစရှိနေခင်ဗျားတို့ဖြေကဖြင့်ဖြစ်တွေကြောင့်အကောင်းဖြေထားတာပဲဖြစ်တွေကြောင့်ကြည့်ရတယ်ဉာဏ်သမားနဲ့အခုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ကြည့်လိုက်တဲ့အခါကျတော့ခြီးပြီးတုပ်ပြီးမျောတဲ့ဘာလဘုသူရှင်ဘုမဝဲပဲရောက်ပြန်ပြီဆိုတော့သိခြင်းဆုံးမှသိပါမလားဉာဏ်နဲ့စဉ်းစားပါဉာဏ်နဲ့စဉ်းစားပါကိုယ့်အချိန်နေပါဖြစ်နေတယ်ဆိုတော့သိကြစမ်းပါဉာဏ်နဲ့စဉ်းစားတော့ကိုယ့်အချိန်နေတကယ်သိပေါ်လာပေါ်ပါပါအနာဂတ်ခြေတတ်တုတ်တာကလည်းသိရှိလုံးနိုင်ကြပါစေရဆောက်ပေါက်တွေ့သေးရသဘောပါခြေပြီးတုတ်ပြီးရမှဒကာဓမ္မတို့တဏှာကလည်းကိုယ်ခိုင်းစီခိုင်းတယ်ဆိုတော့မျိုးရရှင်မျိုးရဘူးလားမျိုးပြီးကြလားမျိုးလို့ဟိုရောက်တဲ့နေရာကြပြန်တော့လေအကောင်းနေရာရောက်ကြလားတဲ့ကိုမေးရဒီညံရဟိုကူရဟိုဆွေးရဟိုစမ်းကြည့်ရဟိုအရေးအတွက်ကြည့်ရဟိုအကြောင်းမေးရဆိုပြီးဒီကလာရောက်တဲ့နေရာမှာလည်းညနာဟူလှဲ့ဒီလှဲ့နေတာဟာဘာဖြစ်လို့သာဘုံကြီးလှဲ့နေပါလိမ့်လို့မေးဝဲဖေရရင်းပြီတကယ်ပြောပါဦးအိမ်ရောက်ဟိုကြည့်ဒီကြည့်ဒီကြည့်ရတာဘယ်လိုများမျောလာတာပါလဲခြေပြီးတုပ်ပြီးမျောခြေပြီးတုပ်ပြီးမျောပြီးပဲရောက်ပါဝဲမြုပ်မှာမြုပ်ပါမလားပေါ်ကြလားမြုပ်မှာမြုပ်ပါမလားဆိုတာကိုလည်းတခါကျေသေးချာစဉ်းစားပါဘုန်းကြီးတွေဓမ္မတွေဖြစ်တွေကတော့ဖြင့်ဆိုရင်လည်းကြောင်းကြတာရဲ့သူဆွေးတာရဲ့ကိုယ်တော်မေ့ကျင်တာရဲ့ဒီစိတ်မချတာရဲ့ပြည့်နေတာပဲဘုရားတော်ကင်းပေးလိုက်ခြင်းဒီရောဒီလည်းသိမကြဘူးဆိုတော့ဟုတ်ပဲလှည့်လိုက်ဒီပဲလှည့်လိုက်ကိုယ်အိမ်ရှင်နေနေရပြမပြည့်ကြည့်လိုက်ဒီဝါရဲ့ရှင်နေကြရှင်နောက်ရင်းနဲ့ဝေဖန်ပြီးကြည့်လိုက်အိမ်ကြလို့ရှင်ဥဒ္ဓမောင်တို့ပြန်သွားတော့အိမ်ရရနေရလားဟိုကြည့်ဒီကြည့်နေပဲပြီးလာတာပဲလားမေးရင်မနဲ့ဖြစ်ကြဘာဖြစ်နေတာတော့အိန္ဒိယရတိတိကြီးကြီးမဖြစ်တာဘာပါလိမ့်မလဲလို့မေးလိုက်တော့ဝဲတဲ့ရောက်လို့ပါပဲပေါ်ကြဘယ်ထဲရောက်လဲလဲခြေကန်းကနောက်ခန်းကတောင်ကန်းတောင်ကန်းကနေမြောက်ခန်း လဲလိုက်တဲ့ဖြစ်ချင်းမှတရားဓမ္မတွေအားကြဘာဖြစ်လို့ဒီလောက်လှဲ့ပါလဲမလို့ဆိုတော့အိုးမျောတယ်ငါလဲတုတ်ပြီးခြီးပြီးတုတ်ပြီးအဲ့ဒါတဏှာကြီးကမျောလိုက်လို့ရောက်တဲ့ဌာနကျတော့ဝဲလှဲ့ရတယ်ဗျာသဘောကျဒီကနေပြီးကလာဝဲလှဲ့တာမောပြီးဒီကလာနေတဲ့အခါကျတော့ဝဲဆိုတာတကယ်သိရနောက်ဆုံးမိတဲ့နေ့မြုပ်နောက်ဆုံးမိတဲ့နေ့ကျမြုပ်ဆိုတာကဝဲလှဲ့ရမှတည်းဟိုဆိုရင်ဒီကြောင့်ရတယ်သေဘောဝင်မြုပ်ဟိုစိတ်ဒီကြောင့်ကြဟိုစိတ်မကြဒီစိတ်မကြဟိုခင်းရဲ့တန်းကဟိုမှာဆင်းမဆင်းနိုင်လို့တန်းကဟိုအတွက်ကလည်းအပူကမအေးသေးဘူးအစရှိသေးတယ်မြုပ်မြုပ်သွားတော့ဘယ်ဘက်ဆင်းထွက်သွားကြလဲလို့မေကွန်းထုတ်ဖို့မလိုဘူးအဲဘယ်ဘက်နဲ့ဆင်းထွက်သွားပါလိမ့်မယ်ဆိုတော့အပေလေးပါးဘက်ကိုဝဲရမ်းထုတ်သဘောကျအပေလေးပါးဘက်ကိုဝဲရမ်းထုတ်လိုက်တဲ့ခါကျတော့အဲ့ဒီကျတော့ဖြင့်ကိုကျိုးပဲရှိပြီအကုန်ခံရင်ပဲသဘောကျကိုကျိုးပဲရှိပြီအကုန်ခံဩဒါဖြင့်ဒီကဓမ္မတွေလွတ်ပြေလာပြီဒီကလာဘာများလုံနေကြသလုံးဆိုတော့ကိုကျိုးနဲ့ကိုတုံနေတယ်ဗျာကိုကျိုးနဲ့ကိုဆိုတော့ဒိဋ္ဌိကိုလက်မောင်းငါကျိုးတုတ်တာပဲမျက်ကုံးငါမျက်လုံးငါရောက်လဲစားတယ်အဲဘာတွေလျှောက်တုံနေဒိဋ္ဌိကျိုးတွေလျှောက်တုံနေတာဒကာကျိုးပါလေတုံနေလို့ရှိရင်ဒီနာမထနိုင်မှနေပါတော့လားဆိုတော့တဏှာကကွာဦးဟာစီပွားလေးရှာကြည့်ဦးကိစ္စလေးပြီးအောင်သွားလိုက်ပါအောင်လားလို့ညှောလိုက်ပြီသူ့ပြီးတော့ညှောချသဘောကျဒီပြီးတော့ညှောပြီးရောက်တဲ့နေရာကျတော့အင်းကြီးရရဘုံဝင်အေးအေးလေးနဲ့နေလို့ဖြစ်ကြတယ်ဘွားကြရပုံနေတာပဲဟိုလည်းနှုတ်မဆက်မကောင်းပြဟိုလည်းလက်ဆောင်မပေးမကောင်းဘူးပြအဲဟိုလည်းမျက်နှာလေးမှမပြရခြင်းမကောင်းဘူးပြဆိုပြီးဒီမျက်နှာလေးကလက်လို့ကိုပြီးသေးတယ်တကယ်သစ်တို့ဘာဖြစ်တာလဲဝဲလေမျက်နှာလေးပြဘာပါလိမ့်ဩဘုန်းကြီးတရားဓမ္မတွေကတော့ဒါဝဲလေတယ်လို့တကယ်ကျမသိဘူးအဲ့တော့ဆံမကြည့်အောင်လုပ်ရတာဖြစ်လက်လာတော့လက်လာပါသဘောကျတဏှာကြီးကညှိုးလို့မကဘူးကဝဲလို့ပြလက်တယ်အလက်ခိုင်းတာဘယ်ပုဂ္ဂိုလ်လက်ခိုင်းတာတုန်းကခြီးပြီးတုတ်ပြီးသမားဒိဋ္ဌိခြီးပြီးတာပုဂ္ဂိုလ်ကိုတဏှာကြီးကလက်တယ်သဘောကျဒါပြန်တဏှာကြီးကလက်လိုက်တဲ့ခါကျတော့ဒကာဓမ္မတို့ဝဲကျင်းကျင်ကျင်းကျင်ပေါ့ကျင်းကျင်ကျင်းကျင်သွားတယ်ဆိုတာဒကာသစ်ဘာဖြစ်မလို့ကျင်းကျင်သွားပါလဲပေါ်ကြတဏှာကြောင့်ကျင်းကျင်သွားပါလေဩဒါဖြင့်အသက်ကြီးလေဒကာကျွေဒိဋ္ဌိကျိုးအောင်ညာလေပေါ်ကြအသက်ကြီးလေကာယဝပတ္တိယဝပမိယဝပဆိုတော့ဒီကစေကျိုးပေါင်းရည်တွက်နေပြီအဲတဲ့ကြီးတော့ကျိုးထပ်ထပ်ဖြစ်ကျိုးထပ်ထပ်ဖြစ်လေမဆုံးနိုင်လေမဆုံးနိုင်တဲ့အထင်းကကိလေသာတဏှာကြီးကဘာပါအောင်လားလာပါအောင်လားပြောပါအောင်လားဆိုပါအောင်လားဆိုပြီးဒီကလာသွားကြတယ်ဆိုရှိတယ်တုတ်ပြီးသမားမျောတော့ပြန်အများကြီးသွားနေတာကဒီတဏှာမပါဘဲနဲ့သွားလို့ဖြစ်ကြတယ်ခင်လို့သွားကြောင်းကြလို့သွားဆွေးရင်လို့သွားပူဆွေးလို့သွားသဘောကျဒါတဏှာကြီးကဘာလုပ်လိုက်လဲအဲဟိုကြတော့ဥပမာအငြိမ်နေလို့ရရဲ့သာစိတ်မချသမီးစိတ်မချပစ္စည်းစိတ်မချအိမ်စိတ်မချရာစိတ်မချအတွင်းပစ္စည်းပြင်ပစ္စည်းတွေစိတ်မချတာတွေနဲ့လက်ပြီးဒီကလာလူကအိမ်နေညာဆိုစိတ်ကလှဲ့နေတာမလှဲ့ဘူးလားဒါဒီကျတော့စိတ်ကမချတယ်နဲ့လူပါနဲ့လှဲ့လိုက်သေးရင်းနေဗလားအဲဒါကဘာဖြစ်တာပါလဲအဲတုတ်ပြီးသမားမျောလာတယ်အဲဒါဝဲနဲ့သွားတွေ့တုတ်ပြီးသမားဝဲနဲ့သွားတွေ့ရအဲ့ဒါတရားဓမ္မတွေကအိမ်ရောက်မှပဲကိုယ်နေရာရောက်မှာပဲအေးလေးနေစိတ်ရှိစိတ်လေးနေရတယ်ကိုပြောမြန်နေလိုက်သေးတယ် အမလေးဟိုကြောင့်မဝဲခဲ့တာရင်းနေပြီလားအများကြီးသွားတဲ့ကဲအဲ့ဒါလုပ်နေတဲ့အချိန်ကျတော့ဝဲလက်ကြမရှိဘူးဒီငုပ်ပြက်နေလဲကိုယ်နဲ့မဆိုင်ဘူးဒီကြမ်းလေးပေါက်နေလဲဒီစားလည်းမစားရလဲကိုယ်နဲ့မဆိုင်တာကိုအိန္ဒိယထင်ပြရကိုယ်ရင်ကိုယ်ရကြတော့မပြည့်စုံတာကြီးကိုယ်တာဝင်ကြီးဆိုပြီးဒီကရာနေရာရင်းကြည့်တယ်ဘယ်နဲ့ကြောင့်ကြည့်ရပါလဲမလုံးဆိုတော့တဏှာဝဲကလှဲ့ပြီပထမကပြောလိုက်နောက်ရောက်တဲ့နေရာကျတော့လှဲ့လိုက်တယ်ဆိုတာသိကြတယ်လက်ရများပြီးဒီကလာလက်ရတာများတော့အင်္ဂိစ္စရာဂိစ္စမျိုးမျိုးတွေဆက်ရမယ်လက်ရဲမှတ်တမ်းတဲ့တခါတည်းဒကာရမတို့ခန္ဓာကိုယ်ကြီးဒီကလာဆိုမလဲနိုင်တဲ့အခြေဥနာဆိုရင်ပြက်မှန်ပါဗျာအဲ့ဒီမှာဒီကလာဝိညာဉ်ချုပ်ပြီးဒီကလာမြုပ်တယ်မှန်ပါဗျာဘယ်ရောက်သွားပါလဲဘယ်ရောက်ပါလဲဩဒကာရမလေးညောတော့မှလည်းခြေလည်းမပါခြေလည်းမတမ်းပါဘူးတမ်းပါပါဘုရားတုတ်ပြီးသားကိုတုတ်ပြီးသားနေတကတနာကနေကိုသွားတိုင်းနေသွားတိုင်းနဲ့မျိုးပါဗျာမျက်ရနေပြီးကလည်းရောက်တဲ့နေရာလှည့်ပြန်တယ်လှည့်ရမှလည်းအသက်ကြီးသွားပြီးတကသေးမြုပ်တာမြုပ်တော့ပဲရောက်တာဘယ်လေးကနေရာရွေးနိုင်သေးတယ်လားလို့နေတော့ဝဲကိုရပဲဗျာဘယ်နဲ့ဆိုကြဝဲကိုရအင်းဒိဋ္ဌာလာငရေလားဒိဋ္ဌာလာသူရကယ်လားလို့၄ပါးရှိတဲ့နက်ကတပည့်တော်ဘယ်ရောက်ပါတော့ပြပုတ်ဘူးအဲ့ဒီဝဲကိုရရောက်ပါမှန်ပါပါဝဲဆိုတာလေဒီကရမတို့အောက်ကဆောက်သွားတာမှန်ပါပါသဘောကျအင်းသူကဘယ်ပို့လိုက်ကြတော့ဆိုတော့အောက်ပို့လိုက်အောက်ပို့လိုက်ပြီးဖြာထွက်သွားတဲ့အခါကျတော့ဒီကရမတို့ပဲလေးဖက်ရောက်မှန်ပါပါဘယ်နေရာပြီးတော့ရောက်မှာတော့လို့မေးတဲ့ခါကြလို့ရှိရင်ဘုန်းကြီးကဓမ္မတွေဖြေရမရှိပါဘူး။တဏှာဝဲစီမံရပဲ။ဘယ်နဲ့ဆိုရ။တဏှာကိုယ်သဘောပြောကြစမ်းမ။ဒါကြကိုယ်သဘောတဏှာဝဲစီမံရလိုက်ရ။ကိုယ်သဘောပြန်ပါလေ။ဒီပါနိုင်လေးမလဲဥစ္စာမောင်ရချီပြီးတုတ်ပြီးကိုယ်သဘောပဲဟုတ်ကုန်ဘူး။ပြောတဲ့ရေကလည်းတရားဓမ္မတွေရေကြီးကသံဃာပိနဲ့ဆိုတော့တာယေစုပြေးလိုက်။သမီးယေစုပြေးလိုက်။ရေကြီးဘယ်လောက်သံ။ရေကြီးသံနေတော့တော်တော်သိကိန်းဆွဲလဲတရားဓမ္မတွေသိကိန်းကသိကိန်းဆွဲမှုတော့ဆွဲမှုကြောင့်ကကိုယ့်ပေါ်ပြီးသေး။ရေးနေတယ်။ဒါတော့လည်းဆိုလို့မဆိုးနိုင်အောင်ပဲရေကြီးကမြောက်ပြီးကြတာနောက်ဆုံးပဲယေစုဝဲရှိတယ်ဆိုတာအလုံးစုံဓမ္မတွေသိပြီးသားဖြစ်နေတော့လှည့်ကြမှာပဲ။လဲတာလေအစသာကြည်ကြည်လဲရပါတယ်တော့ဥရင်းလို့တိုးလာတော့ကြည်ကြည်နဲ့နိုင်ကြရဲ့ကိုယ်ရင်ပေါ်နိုင်ကိုယ်တဲ့တပည့်ကြကြာတော့အိရာလေးတွေလက်အိရာလေးစိတ်ကလဲနေတာပဲတပည့်ကြအဲဒီကနေဒီကမှာဝိညာဉ်ချုပ်ပြီးမြုပ်တာဒါဖြင့်ဒကာရမတို့ပထမတရားမှာဒိဋ္ဌိခွာရမယ်ဆိုတော့ကျိုးမတုံ့မီရင်ကကျတော့ကိစ္စမရှိဘူး။ရုံးမတုံနေ။ရုံးမတုံနေရင်လူရည်တွေရှိသေးတယ်။ရုံးမတုံနေလို့ရှင်တဏှာကြီးကမျောအောင်တော့တခါသေးကန်းတွေကောင်တွေတွေ့သူတို့အားကိုးရတွေ့။ကျိုးတုံနေတဲ့အတွက်ကန်းတွေကောင်တွေတွေ့ညာတော့လည်းခိုးခိုးရမယ်ဖြစ်။ပေါ်ရ။ဒါဖြင့်ကျိုးနဲ့ရေဒကာဓမ္မတို့တဏှာပါဘရုကြောက်။အော်ဒါလည်းဆရာဘုန်းကြီးဒိဋ္ဌိချက်ပဲလေဒိဋ္ဌိပြလို့ရှိရင်တဏှာကြံ့နဲ့ကြံ့နေကြံ့ညာဆိုတော့တောင်ကန်းတွေ့တတ်နိုင်ဒါကြောင့်ခြေလက်ကသင်္ကိုတိုင်းရှိခြေလက်ကသင်္ကိုတိုင်းရှိတော့ဘာသာတော်တို့ကန်းတွေ့လည်းငါကန်းဆိုလို့ရပြီငါ့ဤထိုကိုရတောင်တွေ့ရင်လည်းငါ့ဤထိုကိုရဆိုပြီးဒီကလာနားလို့ပြုလို့ရသေးတယ်ဆိုတော့ဝဲခရမသွားရှင်းလားဒါဖြင့်တွတ်တွတ်ဒီဝဲရဲ့ရေစည်းပန်ရဲ့ခြိတုပ်မှုရဲ့ဘယ်အကြောက်ဆရာကောင်းဒီကြမှာခင်ဗျားတို့ဒိဋ္ဌိပေါ်ဒိဋ္ဌိအဆိုးဆုံးပေါ်ရလားဒကာဓမ္မတို့ဘာအဆိုးဆုံးပါဒိဋ္ဌိဒါကြောင့်ပထမမက်ကဒကာတည့်ရဒိဋ္ဌိပဲဒုတိယမက်တတိယမက်ဒီကြမှာတဏှာပဲ သရုပ်တရားလိုက်ကြမှာအဝိဇ္ဇာပဲရှင်းမလားဒါဖြင့်အဆိုးဆုံးညာနဲ့ပဲရတယ်ဆိုတာသဘောကျဒါဖြင့်ဒိဋ္ဌိပြုတ်ရင်ဖြင့်ခေါင်းကတဏှာရဲ့ညှိုးစေကမဝဲတဲ့မရောက်ဘူးဆိုတော့အပယ်လေးပါလွတ်မလွတ်ဘူးလားအဲ့ဒါကြောင့်ဒကာဓမ္မတို့ဒိဋ္ဌိဖြင့်ဒကာကျွယ်အရေးကြီးခွာရတယ်နဲ့ဒိဋ္ဌိကိုဒိဋ္ဌိမခွာသေးကာလပတ်လုံးဖြင့်ဒကာဓမ္မတို့ငါချက်ပြီဆိုတာလားငါကိုးစားရမဲ့ပြီဆိုတာလားငါချက်တော့သူနဲ့ခွဲရပြီဆိုတာလားမပဲဒီငါတော့မပြုတ်သေးကာလပတ်လုံးဒိဋ္ဌိကျုံပြုတ်သေးကာလပတ်လုံးနေကြီးငယ်ကြပြီရေမြောတဲ့ဝဲရရောက်ပဲပေါ့ဒီမတော်ကွာကြရမရှိဘူးဆိုတာဖြင့်ဘာမှညံ့ကြမှုမလိုပါဘူးတို့ရသေးရဲ့အဲ့ဒါကြောင့်ဝိသုဒ္ဓိမတေရဆရာကြီးကဒိဋ္ဌိဗန္နဗန္နာတေသနာသောတေနဝံရှရေသနာသောတေနဝံရှံတနာတေဒုက္ခပမုစရေဆိုပြီးဒီကလာရေးချင်ဒိဋ္ဌိဗန္နဗန္နာဧကောမေအတ္တဆိုတဲ့ဒိဋ္ဌိငါနာကိုကနာပဲလို့ဆွဲထားတဲ့ဒိဋ္ဌိကြီးကအမှန်ခေါ်ခြင်းချီနှောင်ရေးထားသည်ဖြစ်လေတော့ကြောင့်တဏှာသောဒေနတဏှာဤသောရေရင်ကကိုခိုင်းနေခိုင်းနဲ့မျောကြကုန်ပြီ။တရားဓမ္မတွေရိမ့်ပြီ။ဒီကနေပြီးပြန်ရတော့မယ်ဆိုလို့ရှိရင်တရားဓမ္မတွေဘယ်လိုမျောရပြန်မယ်ဆိုတာတဏှာလည်းညှို့ညံ့ကွာ။လမ်းညာမှားကြအောင်မလား။မှားပါဘူး။မှားဘူး။မျက်လုံးပိတ်သွားပြဒီလမ်းရောက်တယ်မလို့ကြောက်ရကောင်းပါကြီးလားပေါ်ရလားဘယ်နဲ့ကြောင့်ပါလဲလို့ဆိုတော့တဏှာပြင်းရလဲရဟုတ်ကြတော့ဘယ်လိုလဲကောင်းနေရမှာလားဝဲတွေ့မှာဝဲတွေ့ရင်ပြမြုံမှမြုပ်ပါမလားသိသိချာချာပြောပါလေကကျွဲတဏှာသောဒေနဝုံရှန္တာတဏှာသောဒေနဧကမမဆိုတဲ့ဒီအရဏပဲလို့တဏှာနဲ့သောတိတိကလာတဏှာမျိုးလေတော့ကြောင့်တဏှာသောတိကတဏှာသောတိကဝုံရှံကနတ္တိဒုက္ခတေထုပုဂ္ဂိုလ်ဒုက္ခအမျိုးမျိုးသောအပယ်လေးပါးဤသောဒုက္ခဝိဇ္ဇနာဉာဏ်ဒုက္ခမှာနာပမုစံတိဘယ်တော့မှမလွတ်ဘူးကွာသမောသဘောကျဒိဋ္ဌိကခြေကမှာတဏှာကဝဲကလေဓမ္မမြုပ်ပေဓမ္မအဲ့ဒါကြောင့်ဘိဓုဓမ္မတွေမှာဒီဘဝမှာလဲဓမ္မကမရဘူးဆိုရင်ဒီဒိဋ္ဌိကမကွာဒီဒိဋ္ဌိမကွာလို့ရှိရင်တဏှာပြန်လို့မျောမှာမျောနိုင်တော့မျောရင်ဝဲရရောက်ဝဲတဲ့လဲနေတော့လည်းလို့ရှိရင်အောက်ပါတစ်ပါးအချက်တော့ဘယ်တော့မရောက်ရောက်နိုင်မှာအဲ့ဒါကြောင့်ဘိဓုဓမ္မတွေဒိဋ္ဌိချုပ်ခန်းကိုဖြင့်တကားဥလာဘူးသိသိကြည့်ပါလက်လို့မျောရလို့ချင်းဖြင့်တွေ့ရခံရကိုဆွမ်းမြင်ပြီးတက်လို့ရပါလေဟုတ်ဘူးလားဒိဋ္ဌိမျောတော့ဒိဋ္ဌိကခြေပြီးသားဖြင့်နေတော့ဓမ္မတွေဒီရက်ကဟိုရက်သွားပါဆိုတော့ကျုပ်တော့သေလေးပြီပဲမှန်ပါဘူးဒိဋ္ဌိရရှိတာမှန်ပါဘူးနေရောသေလေးပြီပဲတဲ့မေဖေးကောင်းချသွားတယ်မြေအမှန်ဘယ်နဲ့ကြောင့်ဒါတော့ကျင့်တာပါလေဒိဋ္ဌိရရှိတာလို့ရှင်းလို့ကိုမရဘူးရရလားအမေဖေးကောင်းချသွားတယ်မြေတဲ့ဒီနေရာမှာချမ်းသာတဲ့ကျုပ်ဒီနေရာနေရဆင်းရဲကျုပ်ပေမှာကာမတကာပဲမရောဘူးအမှန်လေးခြိထားလိုက်တာဒကာဓမ္မတွေရိပ်မိဖလားဒိဋ္ဌိအမိုးမရှိပဲနေတယ်ကာမရှိပဲနေပါဆရွှေ့ပါလားအမှန်တိုက်တယ်တွေအမျိုးမျိုးမဟုတ်ဘူးသူများရင်ကောင်းမရှိဘူးကိုယ်အိမ်မှာကောင်းရှိရင်လည်းဆိုတော့ကိုယ်ဆိုတဲ့ဒိဋ္ဌိပါမပါဘူးလားရှင်းရတယ်အဲ့ဒါကြောင့်ဒကာဓမ္မတို့ဆင်းရဲပေးတာလေဒိဋ္ဌိသဘောကျအပေရောက်ကြတယ်ဒိဋ္ဌိဒါဖြင့်ဒကာဓမ္မတို့ဘုရားသခင်ကိုရမေကြီးကဒိဋ္ဌိကခြေဓမ္မတဏှာကမျောမှာဝဲကကံမောကဘောကဒိဋ္ဌောကဝိဇောကဆိုတဲ့ဝဲကြီးကလည်းခမည်းတော်လဲပြီးအောက်ဖို့သမားဆိုတော့လူရေးကြည်မြင်သေးရလားလို့မေးရင်မနှက်ဖြစ်ကြဩဒါ အဖြစ်ဘုရားသခင်ကိုရမေကြီးကကံဘဝနေကြည့်နေတော့ကိုချီပြီးပြောကြမှာပြောပြီးဝဲတဲ့ရောက်ကြပြီကံမောကဘောကဒီယောကဝိယောကဆိုတဲ့မျိုးဝဲတဲ့မျိုးပြန်မျိုးတဲ့ပုဂ္ဂိုလ်ကလည်းမစွန့်မကန့်ဟာအင်းရှိပါပြန်ပါဘူးကိုရမေကြီးအစင်းအဲဝဲရှင်မာယာခံတော့မှာပဲသူ့ဘောပြန်ဘာမှမရှိဘူးဘာကြောင့်လို့ဆိုရေကြီးကလည်းကံခြီးပြီးတုပ်ပြီးကလည်းဖြစ်ခုဆိုင်ရတဲ့ဒီအကုန်တုံးသေသေးချာချာနားထောင်ကြည့်ပါဒကာဓမ္မတွေကိုဆိုင်ရတဲ့ဒီကိုအကုန်တုံးတခါတည်းများသားလေးသမီးလေးတွေပြောလိုက်မယ်လို့စိတ်ကူးနာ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 ကြည့်ဒိဋ္ဌိကရှိထားတာနဲ့ညှုံးခံပါလားမဟာဝေယတော့ကြပြည့်ငရဲဖြစ်သွားလိမ့်မယ်ဒိဋ္ဌိနဲ့ရှိထားတဲ့ညှုံးခံလိုက်တယ်ဒီကမှာပြောခွင့်ရှိတာတွေတောင်ကုန်ပြောရတယ်မပြောပါဘူးဘယ်နဲ့ကြောင့်မပြောရမဆွေရလူကြီးမိဘဖြစ်ပါရဲ့ကနေတကယ်ကျဘာကြောင့်ညုံနေတာလဲဆိုတော့နားလေးကြောက်သွားမှရှိဘယ်နားလေးကြင်ရဲ့သူကကလန်ဆန်လုပ်ပြီးကိုယ်ရင်ကိုယ်ရလဲထုတ်ဆောင်တယ်နားခဲရကြီးရဲ့ကိုဒါနဲ့ဘာဖြစ်ကြရှိပြီရင်းနေဗလားအဲမြုံလေးသာသလင်းလင်းနဲ့တွေ့တယ်ခေးတမျက်နှာကတမျက်နှာပြောင်းမြုံမြုံခံမယ်မှန်ပါပါဘယ်နဲ့နေရင်းနေဗလားအဲလောင်ရဆုံးနဲ့တွေ့ပြန်ရောကြားလို့တဲ့ပုဂ္ဂိုလ်ကလေလူမသိစင်းနဲ့ကိုယ့်အကိုစိတ်ခံမှိတ်ခံပတိမြတ်စိတ်ပဲလေဘာဖြစ်တာလဲကြောက်ကြစမ်းမအောင်စိတ်ရှိရှိထားတာငါပြောက်တော့မှဆိုလို့ဘာဖြစ်တာတော့လွတ်ကြရလားလွတ်ပါဘူးဟိုတိုင်းချီပြီးမျောမှမျောပါမလားမျောပြန်ဝဲလည်းမရောက်ပါဘူးရောက်ပါပါအဲမျက်မှောက်ရောက်ပါမလားဒါဖြင့်ဒကာဓမ္မဝဲလည်းမကြောက်ဆရာဘုန်းကြီးကသတိပေးလိုက်ဒကာသေးဝဲလည်းရေးပန္နာကိုလည်းကျိုးမချီပြီးအောင်ရေးကြည့်ပေါ်ကြပါရေးကြည့်ပါကျိုးမချီမိအောင်ရေးကြည့်ပါဒါကြောင့်သောတပတ္တိမရမှာကျိုးပြုတ်ပါပေါ်ကြသောတပတ္တိမရရင်ဖြင့်သူကဒိဋ္ဌိဖြတ်ဆိုင်တာပေါ်ကြသောတပတ္တိမရရင်ပထမမဇ္ဈိမရောက်ပါစီဆိုတာကဓမ္မတွေနာတော့ဖြင့်တော့ကောင်ချင်းအောင်တုတ်ထားတဲ့ဥစ္စာဖြင့်အဖြာကြီးပြောပါတော့မယ်ဆိုပြီးဒီကလာညံသားကိုထက်ထက်သွေးရတယ်သဘောကျမလုပ်ကြညံသားဘယ်မှာလေးရတုံးဆိုတဲ့ခါကြတော့မှတမာရီကြောက်ကြတယ်မှသွေးရအဲကြောင့်ရှင်းဥစ္စာဒီနေ့ဟိုကျောင်းလေးပေါ်မှာခေါ်တော့တမာရီဒီကိုရှင်းဥစ္စာစတာအဲကြောက်ကြပေးလိုက်တယ်ညံတော်တို့ဒကာရမတို့သမာဓိကြောက်ကြပေါ်တတိဝရိယရင်းဆိုလက်နဲ့မြင်းမြဲတိုင်ကိုတွေးလိုက်လို့ရှင်ထက်လာတယ်အဲဒီညံတာတက်လာရင်တော့ငကိုကတော့ဖြင့်ကျတော့တန်ရရှိတယ်မူဒိဋ္ဌိကချီးပြီးသားဒီသိဉာဏ်ရှိတဲ့ဘဝမှာဒီညံတာနဲ့ဖြတ်လိုက်ရလို့ရှိရင်ဖြင့်ကျတော့လွတ်လိုက်ရပါဘူးဒါဖြင့်ဘာလို့ဖို့အရေးကြီးတယ်ဆိုတော့သမာဓိကြောက်ကြပေါ်မှာညံသားကိုကင်ပြီးဝရိယရည်ဟူသောလက်နဲ့မြင်းနဲ့ဆုပ်ပြီးကြက်ကြက်ပြီးသမာဓိကြောက်ကြပေါ်မှာညံသားကိုဝရိယရည်သောလက်နဲ့ညံများတွေးလိုက်ရလို့ရှင်းရင်ဖြင့်ဒါထက်ပါမထက်ပဲဒါကြောင့်ဝိပဿနာလုပ်တဲ့ပုဂ္ဂိုလ်များမှာသမာဓိခါလည်းအရေးကြီးတယ်ညာဝရိယရှင်းကြဒါကြောင့်ပညာမဲ့ခင်ကသမာဓိသမာသင်္ကပ္ပကညံထားပါသဘောကျသမာဝါယမသမာသတိသမာဓိသမာဓိကကြောက်ဖြာတယ်သမာဝါယမကလက်ပါဒါဖြင့်သမာဓိကြောက်ဖြာပေါ်၌သမာဓိသမာသင်္ကပ္ပဆိုတဲ့ညံထားတယ်သမာဝါယမဆိုတဲ့ဝရိယလည်းနဲ့တကယ်သိမိနေအောင်ကြွေးရတယ်ရှင်းလားဘယ်လိုလုပ်ရပါ့မလဲကိုယ်လိုက်လို့ရှင်းပြန်ဒိဋ္ဌိယူတစ်ထောင်ချီထားဝိပဿနာမေတ္တာလောကုတ္တရာမေတ္တာကိုရမယ်ဆိုလို့ရှင်းတတံနေရာလုံးချီတာကိုတနေ့တည်းနဲ့တစ်စက္ကန့်နဲ့ပြတ်ဒါကြောင့်ဒီတစ်စက္ကန့်လေဖို့တံကိုဥသမ္မောင်လို့သိသိခြင်းဒါကြွယ်တစ်စက္ကန့်ဖို့တံဒီကပြောလိုက်လို့ရှင်းနောက်ဘယ်မှသူတို့ကမဆက်မိတော့ လည်းပြက်တခါလည်းပြက်သွားတော့တဏှာကြီးကမျောပါအောင်တော့စွတ်တုံမှာပေါင်ကန်းတွေ့စွတ်တုံမှာလွတ်လပ်ရရတယ်ချမ်းသာရမရဘူးဘာရဘုံဒိဋ္ဌိပြုတ်သွားလို့တုံ့မှုကြုံမရှိတော့ဆိုတော့အများကြီးမသက်တာဒါကြောင့်သောတာပန်ဒီဒီခန္ဓာဘောကလဲရညာဆိုလေတော့ဝဲမရှိတယ်ဝဲမရှိတော့အောက်တန်တွေကမရောက်ဘူးကွာပေါင်ကန်းတွေ့ရကွာတဲ့ဟိုသုတိဘဝနေသုတိဒီတော့တောင်တန်းသွားပြီရှင်းမလားဒါဖြင့်ဒကာဓမ္မတို့ကျိုးပြုတ်ဖို့ရအရေးကြီးဆုံးဖြစ်ဘယ်လိုမှတ်ကြကျိုးပြုတ်ဖို့ရဒါဖြင့်နေရကြပြီခိုင်းဒါဖြင့်ဒကာဓမ္မတို့ကျိုးပြုတ်ဖို့ရအရေးကြီးတယ်ဆိုသဖြင့်တဲ့ဉာဏ်ဓာတ်ချက်မှုကြီးအရေးကြီးတယ်ကျိုးပြုတ်ကိုရရေးကြည့်တယ်ဆိုညဆိုလည်းညံသားမထက်လို့ရှင်ဘယ်နည်းနဲ့မှပြုတ်ဘူးပြုတ်ပါဘူးမွေးတာလည်းကငါ့ကိုငါ့ဟာဆိုတဲ့စကားလူတိုင်းချီပြီးသားငါ့ကိုငါ့ဟာဆိုတာကတော့ဒါဖြင့်မွေးလာတဲ့ဒကာဓမ္မတို့လူလားမြောက်ပြီးခြေလို့တန်ဆွမ်းမွေးလာကြလားခြေပြီးတုတ်ပြီးလေမွေးလာဘောလားဘောကြဘူးနောက်တစ်ခါဒီတဏှာနဲ့ပတ်သက်ပြီးခင်ဗျာမင်းဗျာတွေငါသံဃာတွေငါမောင်ငါဖားတွေကလာလိုက်ပြန်တော့လေအင်းငါကလည်းတုတ်ပြီးသားလည်းငွေလာတယ်ပြင်ပတ်မှာအမြင်မှားနဲ့တုတ်လိုက်တဲ့ဒိဋ္ဌိမှားနဲ့တုတ်လိုက်တဲ့အတုတ်တွေကလည်းနည်းတဲ့အထက်တွေလားနည်းပါဘူးဒါဖြင့်ဘလောက်ပဲအထက်တွေများများဒကာကျွယ်တို့ဒကာသစ်တို့ဥပမောင်တို့မောင်ဘတော်တို့ညံတတ်တဲ့ရှင်းမလားဒါပြန်ဥပဒနာဉာဏ်ဓာတ်မဉာဏ်ဓာတ်ဒီဒကာဓမ္မတို့အထူးတလဲရေးကြည့်တော့တယ်ဆိုတာတော့ပေါ်ပါပြီပေါ်ပါပါကဲဒါဖြင့်ပြောကြပါစို့တဲ့ဒီဉာဏ်ဓာတ်အကြောင်းကိုပဲသေချာပြောကြပါစို့ဆိုတော့မနေ့ကဝိသုဒကာဓမ္မတွေအလုံးနဲ့တော့ပြတယ်နော်ရှင်မဟာကုဋ္ဌိကဆိုတာကလည်းသဒ္ဓမာဘာဝင်စားနေပါလေသာသနာ့ဘဝဝင်စားတယ်ဆိုတော့ဖြစ်တဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုဉာဏ်နဲ့အောင်ပြုပြီးတာရှိနေတာကိုဆိုသည်ရှင်းတော်လေးဘုရားကလည်းထို့သူပဲသာဥပ္ပိမှာပဲစေရုံကြောင်းမှာပဲဘုရားသမားဘဝဝင်စားပြီးဒီကလာနေတော့လေဆိုတော့မှတ်ထားရပါဘုရားသမားဘကနေပြီးသူတို့ဒီကားလို့ဆိုနိဗ္ဗာန်အောင်ပြုပြီးရှင်းတော်လည်းနဲ့နေပြီးဒီကလာကဲတော်တော့ပြီလေဆိုပြီးဒီကလာဘုရားသမားဘမှာချပြီးလာတဲ့အခါရှင်မကုဋ္ဌိကအကျဉ်းချမ်းဖြစ်ဟောငါကလည်းပရိသမိတ္တပတ္တယန္တာကျင့်တယ်လို့ဒီအလည်းပရိသမိတ္တပတ္တယန္တာကြီးဖြစ်တယ်။ငါတို့တွေကလို့ဆိုရင်ပြန်မေ့ပြေလို့ရလို့ရှင်နောင်လာနောက်သားများဒီလမ်းကလိုက်ပြီးဒီကလာကျိုးပြတ်တယ်ကျိုးပြတ်ပြီးရေလည်းမမျောပဲနဲ့ဝဲမလဲပဲနဲ့ဘယ်လေးပါဆိုတဲ့ရောက်နေရောက်ရာကိုမရောက်ဖဲနဲ့ဗျံပရာမျောတဲ့ဒီမရောက်ဖဲနဲ့ဒီငါတို့အမေ့ပြေကိုကျင့်ကြံကြရရှိရင်ပြန်ကောင်းမှာပဲ။ကောင်းတဲ့ပုံမှာလည်းအမေကလည်းရမ်းတာအဖေကလည်းရမ်းတာဖြစ်သောကြောင့်ဒီတရားဟာလည်းလေးစားစားသူတို့လုပ်ကြလိမ့်မယ်။ဒါဖြင့်ဒီတရားကိုငါတို့ညီတော်နောင်တော်အမေတွေလုံးမှာပဲတော်တော့မယ်ဆိုတဲ့ကနောင်လာနောက်သားအတွက်သူတို့တန်လျက်ရှိလို့မေးရဖြေကြပြီးတော့ဒကာကျွယ်ဒီလိုမေးယူနေတယ်။ပေါ်ကြ။သူတို့တန်လျက်ရှိလို့မေးကြဖြေကြပါလား။နောင်လာနောက်သားတွေဒီလမ်းတိုင်းလိုက်လို့ရှင်ကျေးဇူးများစေခြင်းကျွန်းလာလားနောင်လာနောက်သားတွေကျေးဇူးများစေခြင်းကျွန်းလာတခါတော့ဘုရားမှာဘုရားထပြီးရှင်မကုဋ္ဌိကကစမေးလိုက်တယ်တခါသိပညာရှိပညာရှိဆိုတာပညာဒုပညာပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘယ်ဟာဆိုပါသလဲရှင်မကုဋ္ဌိကငဲလိုက်။ဝါတဲ့ခန္ဓာကြီးမှာဒုက္ခသစ္စာတွေအပြည့်ရှိပါရဲ့သားနဲ့ဒုက္ခသစ္စာမသိခန္ဓာဖြစ်ကြောင်းသမုဒယသစ္စာမသိခန္ဓာဒုက္ခတဲ့ကျိုးတွေကိုဖြတ်တတ်တဲ့မဂ္ဂသစ္စာမသိခန္ဓာတွေမရှိရဒုက္ခတွေကင်းရဖြစ်တဲ့နိဗ္ဗာန်ကိုမသိအဲဒီမသိတဲ့ပုဂ္ဂိုလ်ကဒုပညာပုဂ္ဂိုလ်လို့မှတ်လိုက်ကြပါလူရဲ့ကသစ္စာမသိတဲ့ပုဂ္ဂိုလ်ဒုပညာပုဂ္ဂိုလ်သေသေးချာချာမှတ်ပါခင်ဗျားတို့ခန္ဓာကြီးပါသစ္စာဒုက္ခပါဒါကြီးကိုပဲနဲ့ပြည့်ပြည့်မမြင်တဲ့ပုဂ္ဂိုလ်ကဒုပညာပုဂ္ဂိုလ် ပညာမရှိတဲ့ပုဂ္ဂိုလ်လို့မှတ်လိုက်ကြပါဘုရားဒီတရားမှမသိတဲ့ပုဂ္ဂိုလ်ဟာဒုပညာပုဂ္ဂိုလ်မြန်မာလိုပြန်လိုက်တော့ဗါတဲ့ဩဒါဖြင့်ရှင်မကုဋ္ဌိကမေးလို့ရှင်သာရိပုတ္တရာကဒုက္ခသစ္စာဖြစ်တဲ့ဉာဏ်လေးမှမရတဲ့ပုဂ္ဂိုလ်ဖြင့်ပညာမဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်လို့သူကနေပြီးဒီကလာသုံးပြချက်ချလိုက်တော့ရှင်ဗျာဒါဖြင့်အမတန်တတိတော့ခြေနှပ်ပါဘူးအမေမကခြေနှပ်ပါမှန်ပါပါဗျာဒါကြောင့်သက်ပြင်ဟာမသိဘူးနေဒီသစ္စာတော့သိရသစ္စာမသိသေးပညာရှိမဖြစ်ပေါ်ရသစ္စာမသိသေးပညာရှိမဖြစ်ဒါကြောင့်နဲ့ကမ္မကတ္တဉာဏ်လေးလောက်နဲ့တင်တိမ်ပြီးဒီကလာမနေဘဲနဲ့သစ္စာဉာဏ်မိကဉာဏ်ကိုတခါကျွယ်ရောက်အောင်လုပ်ပါလို့မနေ့ကအထူးတလဲပဲပြောလိုက်သဘောပါကြအဲ့ဒါဖြင့်ပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘာပဲပုဂ္ဂိုလ်ဆိုပါလိမ့်သစ္စာမသိတဲ့ပုဂ္ဂိုလ်ပညာမဲ့ပုဂ္ဂိုလ်ပညာမဲ့ပုဂ္ဂိုလ်ဆိုတာဘာပါလိမ့်ခန္ဓာကိုယ်ကြီးကပါသစ္စာဖြစ်တဲ့တရားအဲ့ဒါဖြင့်သိအောင်လုပ်လိုက်ပါအပေါင်းကြီးဒုက္ခသစ္စာသိတာဘယ်လိုရင်ပါဘူးခန္ဓာကိုယ်ကြီးဖြစ်ပြပြီးဒီကလာခဏခဏဒီဉာဏ်ဝင်စိတ်ကလေးပေါ်လိုက်ဒီစိတ်ကလေးပျောက်သွားလိုက်ပေါ်လိုက်ပျောက်လိုက်ပါလားအင်းစားခြင်းနဲ့စိတ်ကလေးပေါ်လိုက်ပေါ်ပြီးပျောက်သွားအိတ်ခြင်းနဲ့စိတ်ကလေးပေါ်အင်းဒါလေးတွေဒုက္ခသစ္စာလေးဥဒ္ဓမောပါလေးအဲရောက်တာလေရောက်တဲ့နေရာပြောက်သွားတယ်။နာတဲ့စိတ်ကလေးကနာတဲ့နေရာတော့ပြောက်တယ်။အဲဒီလိုဒါလေးကဒုက္ခသစ္စာဒုက္ခသစ္စာဒုက္ခသစ္စာလေးတွေကိုသိနေလို့ရှိရင်ဖြင့်ဒါပညာရှိပုဂ္ဂိုလ်ဖြစ်ပါဘူး။ဒုက္ခဉာဏ်ပါလူတို့ဘာကိဘာကံဘာတဏှာဆိုလဲကမ္မတတဉာဏ်သာဖြစ်တဲ့တကယ်ပညာရှိမဖြစ်ဘူး။ရှင်းမလား။ဒါကြောင့်ပညာရှိဖြစ်ဖို့ရလေ။တခါကျွဲသစ္စာသိမှပညာရှိဘယ်လိုမှတ်ကြလဲသစ္စာသိမှပညာရှိဆိုတာသေသေးချာချာဆုံးဖြတ်ချက်ချပါသစ္စာသိမှသစ္စာသိမှပညာရှိဆိုတဲ့ဥစ္စာဖြင့်မမတ်တော်သေချာမှတ်တယ်ဘယ်ဘာပါပညာရှိနေတာပြောဦးကျိုးစင်ပညာကမှတ်လိုက်တကယ်သိရင်ခဏကကိုကျိုးတွေနဲ့ကိုထုတ်ထားတဲ့ဒိဋ္ဌိဖြတ်နိုင်တဲ့ပညာကတော့မပါပါဘူး။ရှင်းမလား။အဲဒီနေရာလေးမှာနာတဲ့နေရာလေးထုတ်သွား။ရတဲ့နေရာလေးပြက်သွား။မြင်တဲ့နေရာလေးမှာပဲပြက်သွားတယ်။ဒါဘုရုဒုက္ခပါလိမ့်ဗျာ။ခန္ဓာဒုက္ခ။ဘာခန္ဓာလဲဝိညာဏခန္ဓာဒုက္ခ။ဝေဒနာလေးပေါ်လာတဲ့နေရာမှာပြောက်တော့ဝေဒနာခန္ဓာဒုက္ခပေါ့။ရုပ်လေးပေါ်လာဒီနေရာပူတယ်ဒီနေရာမှာပူတာလေးပြောက်သွားတယ်အာရုံဒုက္ခပေါ့မှတ်ထားတယ်မှတ်ထားတဲ့စင်ညာလေးကပြောက်သွားတယ်ဒါစင်ညာကံတာဒုက္ခပေါ့စင်ညာလေးကလူမှတ်သားမှပြိမကံမှလို့သိကူးလိုက်တယ်အာကျွန်တော်ဒီစင်ညာလေးပြောက်သွားတယ်ဒါစင်ညာလေးခန္ဓာဒုက္ခပေါ့ဒါပြန်ဒကာဓမ္မတွေသဏ္ဍာန်မှာဒီပေါ်ပြတ်ပါတကားဘာများရှိဒါဖြင့်ဒီကိုယ်လုံးမှာဘယ်ဟာပါပေါ်နေပါသစ္စာဒုက္ခသစ္စာပဲဆိုတာကျင့်တတ်အဲ့ဒါဖြင့်ကျင့်တတ်တာတရားဓမ္မတွေအဲ့ဒါဉာဏ်တော်ထွက်လာလို့မြင်တာပဲလို့မှတ်လိုက်အလုံးနဲ့မြင်မှတော့ဘုန်းကြီးကတော့နီးပေးနေတာလို့မှတ်လိုက်ဘုရားကိုရှုပြီးအလုံးနဲ့မြင်ဖို့ရသိရကြည့်ပါသံဃာအလုတ်ခွင်ကြည့်နော်အလုတ်ခွင်ကိုကြည့်ရခန္ဓာကိုယ်အလုတ်ခွင်ထားညာကအလုတ်ကမထားအလုတ်ကမကအလုတ်ခွင်ဖြစ်တဲ့ခန္ဓာကြည့်လိုက်ပါအလုတ်ကမကအလုတ်ခွင်ဖြစ်တဲ့ခန္ဓာကိုကြည့်လိုက်တဲ့အခါကျတော့ရှင်မှုပြမှုသိမြင်လာရဲ့ဟာတို့ဒုပညာပုဂ္ဂိုလ်ပညာမဲ့ပုဂ္ဂိုလ်မဟုတ်တော့ဘူးဟာပညာရှိပုဂ္ဂိုလ်ဖြစ်ပါလို့ဆုံးဖြတ်ချက်ချလိုက်ခင်ဗျာပါပြီနော်သစ္စာမသိရင်ဘာပုဂ္ဂိုလ်တို့သစ္စာသိလို့ရှိရင်ပညာဝါပုဂ္ဂိုလ်ပညာရှိပြီကွာသစ္စာသိရင်ပညာရှိပေါ့ဗျာသာလုံးဆုံးလို့ပညာဝါပါသင်္ကေတပညာရှိပုဂ္ဂိုလ်ဖြစ်ပါတယ်ရှင်းပြီနော်အဲ့ဒါခန္ဓာကိုယ်ညကြည့်ကြဒီဒကာဓမ္မတွေအာထုမဒကာဓမ္မတွေရောတိန်ပြန်ပြီးအာထုမဒကာဓမ္မတွေရောခန္ဓာကြည့်လိုက်ကိုယ်ငယ်ကရောဒီနေရာကရော နောက်ဟိုစိတ်ကလေးပေါ်လာပြောက်သွားလိုက်ဒီစိတ်ကလေးပေါ်လာပြောက်အိုးဒီလိုတော့အပြင်ပေါ်ပြောက်ဒုက္ခသစ္စာရှိပါလားလို့ဆိုလို့ရှိရင်ဖြင့်ပေါ်ပြောက်ဒုက္ခသစ္စာရှိပါလားဆိုတော့ပုဂ္ဂိုလ်သတ္တဝါပြောက်ငါဒီပါတော့ဘာတွေသာတွေ့ဒုက္ခသစ္စာကိုညာနဲ့တွေ့အဲ့ဒီညာသားကခုနကငါစွဲနေတာတွေကိုရှိသေးတယ်အဲ့ဒီဒိဋ္ဌိပြတ်ထုတ်ဘယ်တော့ရှင်းသွားတော့ကြရဒိဋ္ဌိပြင်းပြီးသားသက္ကန္နာကိုဒီလိုလုံးမှာပေါ်ရောက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ဒီဟာတွေရှိပြီးဒီကလာနေတာညာထဲမှာကြည့်လိုက်တဲ့အခါကျတော့ဘယ်မှနောက်ကငါဥစ္စာလုတ်ချင်မရှိပါလားချုပ်ပြီးကလာညာနဲ့ကြည့်လိုက်ပြီးနဲ့ဒီနေ့ပေါ်ပြသေးတွေသာတွေ့ပေါ်ရောက်လေးတွေတွေ့တဲ့အခါကျတော့ရှင်ဘယ်ညာငါနေဘယ်ငါနေလုံးကဒုက္ခသစ္စာတွေပဲဘယ်ငါလောက်ကြလောက်ကျင်ဒုက္ခသစ္စာပဲညောင်းမှသူတို့ဒုက္ခရောက်နေတာခုပေါ်လိုက်ပြောက်လိုက်ပေါ်လိုက်ပြောက်လိုက်ဆိုတာဘာလို့ဒုက္ခရောက်နေတာသိတော့ဒုက္ခရောက်တယ်လို့လည်းသိပါရောဟောသမဏလည်းငါမဟုတ်သွားလည်းငါမဟုတ်ကိုယ်လည်းငါမဟုတ်အေးလည်းငါမဟုတ်အသွေးလည်းငါမဟုတ်အသားလည်းငါမဟုတ်ဆိုတော့တကယ်ကျွဲဒိဋ္ဌိတွေဘယ်နဲ့ဖြစ်လဲဟာဒီတွေကလက္ခဏာခတ်ကျိုးပြတ်ပြီဒကာဓမ္မတွေဘယ်နဲ့ကျိုးပြတ်ပြီလို့ဆုံးဖြတ်ချလိုက်ဘယ်လိုဆုံးဖြတ်ချကျိုးပြတ်ရင်ခြေလက်တန်ပြီကျိုးပြတ်ရင်ခြေလက်တန်ပါပြီကဲနဲ့တနာမျောလိုက်စမ်းကွာမျောပြီမဲ့တဲ့သူဆွဲကြိုင်ကြရာခြေတွေလက်တွေအသာမှာပြက်လာပါပြီဆိုတော့ဒကာဓမ္မတို့ကမ္ဘာမျောလို့ရှိရင်ကမ္ဘာပြည့်ပြန်ဆွတ်တဲ့ရမှာတောင်တွေ့ရင်တောင်ပေါ်ပြည့်တဲ့ပဲဒါကြောင့်မကျိုးပြုတ်သွားလို့ရှင်းမလားဒါကြောင့်ဒိဋ္ဌိကျိုးပြုတ်လို့ရှိရင်ဖြင့်သုပတိပုံမှာခေါင်းဘောအနေညာတဲ့နေနိုင်ပါလေဆိုတာကျိုးပြုတ်တဲ့ဘုကုံနေလို့ရမဒီမှာခေါင်းဘောအနေနိုင်သေးတယ်ဆိုတာကသိရင်းနေပြီဘယ်လိုပုဂ္ဂိုလ်မှနတ်ပြည်ကလက်ခံတယ်ဆိုတာလည်းခင်ဗျားတို့သိလိုက်ပါနော်သောတာပန်ဒီဝိဒပုဂ္ဂိုလ်ခေါဏဘဝနေနိုင်သေးတယ်ဆိုတော့ဒုတိယဘဝတွေရောက်သေးရဲ့အင်းဒုတိယဘဝတွေသာရောက်ပြီနေတော့သူရွေးပြီးတက်နိုင်လို့ရောက်ဘယ်လိုကြောင့်ရွေးနိုင်ပါလိမ့်ဆုံးသေးတော့မှကျိုးပြုတ်ကြည့်တာပုဂ္ဂိုလ်ပေါ်ကြအင်းဘယ်လိုပါလဲကျိုးပြုတ်ကြည့်တာပုဂ္ဂိုလ်ကိုတက်နိုင်တာဆိုတာသိကြကြကျိုးမပြုတ်သေးတဲ့ပုဂ္ဂိုလ်အပယ်လေးပါခွန်းရဝဲထဲမှာသာမြုပ်ခြေလိုက်စွန့်ရည်သတ္တိအကုန်တုံးကျိုးမပြည့်သေးတဲ့ပုဂ္ဂိုလ်မှာခြေလိုက်စွန့်ရည်သတ္တိအကုန်တုံးသုံးမယ်မှာပဲတရားဓမ္မတွေတုတ်ပြီးလိုက်ခြေပြီးတာကိုသဘောကျကြပါဒါဖြင့်တရားသိဝိပဿနာအထုတ်တဲ့ပုဂ္ဂိုလ်မှာဒိဋ္ဌိပြုတ်ဖို့အရေးကြီးဆုံးဒိဋ္ဌိပြုတ်ပြီးလို့ရှိရင်ခြေလက်ပန်သွားပြီကိုယ်လိုရှိတဲ့နေရာကတက်မယ်လို့မရှိတဲ့နေရာမလိုက်ဘူးကွာဝဲလည်းမတော်ဘူးကွာဝဲလည်းလို့မမြုပ်ဘူးကွာမဖြစ်နိုင်ဘူးလားဒါဖြင့်တရားဓမ္မတော့ဝဲလည်းတော့မကြောက်ဘူးရေလည်းတော့မကြောက်ပါကျိုးပြတ်ဖို့အရေးကြီးပေါ်ကြပါအရေးကြီးပါလေကျိုးပြတ်ဖို့အရေးကြီးတယ်ဆိုတာဖြင့်တရားဓမ္မတော့လေးလေးစောစောမှတ်ပါသဘောကျကျိုးပြတ်ချင်လို့ရှိရင်လည်းခန္ဓာကိုယ်ကြည့်လိုက်လို့ရှိရင်ဖြစ်တဲ့ဒုက္ခသစ္စာကမြင်ပြီသစ္စာအနုလောမိကဉာဏ်သာရပြီသစ္စာအနုလောမိကဉာဏ်ဆိုတာတရားမဟုတ်ပါဘူးတရားဓမ္မတို့ဖြစ်မှုပြမှုကိုဆိုတာပါသစ္စာအနုလောမိကဉာဏ်ဆိုတာအဲ့ဒီဖြစ်မှုပြမှုမြင်တဲ့ဉာဏ်လေးပဲရပါရောတဲ့ငါဆံပဲငါသားငါတွေ့ဟုတ်လားငါချိန်ငါလက်ငါလက်ကောက်ငါလက်စုပ်ငါဆွဲကျူရှိသေးဒုက္ခသစ္စာတွေဖြစ်ဩဒါပြန်သစ္စာသိတဲ့ဉာဏ်လေးကျိုးဖြတ်တဲ့ဉာဏ်ပါလားအင်းသစ္စာအနုလောမကဉာဏ်လေးကျိုးဖြတ်တဲ့ဉာဏ်ပဲဆိုတာပေါ်လားအဲဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒီဉာဏ်ဝိပဿနာဉာဏ်လဲဆိုပါသစ္စာအနုလောမကဉာဏ်လဲဆိုပါတဲ့ဘာမှမကူပါနဲ့ရှင်းမလားဒါနဲ့ရှင်မဂုရိကဆက်မေးပြန်ပြတဲ့ ဒုက္ခသစ္စာမှတစ်ပါးဝတ္တညာကသိလိုက်ဝိညာဉ်ကတော့ပိုင်းခြားပြီးပြီဘယ်လိုပိုင်းခြားသိတယ်ဆိုတော့အရင်ဟောထားတယ်ဒကာဓမ္မလို့ပြမှုပါလေဒုက္ခသစ္စာပြမှုပါလေသူကတော့လေဒုက္ခသစ္စာသိတယ်သိတာပဲသူကနှစ်ပိုင်းသိဒါနဲ့ပညာကပွားများပြီးသိသူကပိုင်းခြားပြီးပြီးတယ်အဲ့ဒီလိုထူပါလေကွာတဲ့ဖြစ်တော့အတူတူပါပဲရှင်းမလားဒါပြန်တရားဓမ္မတို့ခင်ဗျားတို့ဖြစ်မှုကိုလည်းသိပြမှုကိုလည်းသိတော့ပညာရောဝိညာဉ်ရောရောသိတယ်လို့အောင်လို့ဖြစ်မှုကိုလည်းသိအဲ့ဒါဘာလဲသိပါလဲပညာရောဝိညာဉ်ရောသိပါတယ်ဆိုတော့မမဆိုတော့သောရကတက်เสียလို့သိတယ်ဖြစ်မှုကိုလည်းသိလိုက်တယ်ပြမှုကိုလည်းသိလိုက်တယ်ဆိုတော့ဒကာဓမ္မတို့ပညာကလည်းဖြစ်ပြအိဋ္ဌသိတာဝိညာဉ်ကဖြစ်တဲ့ဖြစ်တာလည်းအိဋ္ဌရောက်လို့ဖြစ်တာပဲဖြစ်တာလည်းအိဋ္ဌရောက်သွားတာပဲဒီလိုသိလိုက်ကြံတော့ဩဒါဖြင့်ပညာဝိညာဉ်ဒီကားလို့ဆိုရင်ဖြင့်ရှင်ကုဋ္ဌိကရေမထူးပါဘူးကွာပေါင်းပြီးသိကြတာပါပဲဝါမြာစီနဲ့ပိုင်းခြားစီဒါပဲထူးပါတယ်ကွာသဘောကျဝါမြာစီနဲ့ဒါပဲထူးတယ်ကွာဆိုတော့ခင်ဗျားတို့ဥပဒနာရှိတဲ့အခါကျတော့ခန္ဓာကိုယ်ထဲမှာဒါလေးကဖြစ်ပြီးမှပြက်သွားတာလေကိုလို့ညံထဲမှာကဝေဘာချလိုက်လို့ဖြစ်ပြီးမှပြက်သွားတာကိုဒီလိုသိသွားတာဝိညာဉ်ကလည်းသူဖြစ်တာလည်းသူသိတာပဲပြက်တာကိုသိတာကတော့ဘယ်လိုသိလို့ဘာဝိတ္တကပွားပြီးဒီကရသူကတော့ဖြင့်ဖြစ်ပြမှာတပါးဘာမှမရှိဘူးဆိုတာသူကဖြင့်ဒကာဓမ္မတို့အပြာအဖြင့်ဘာလာလာသူတင်ပုတ်ပါဘူးကြံတာလေးလည်းဒီလိုပါပဲဆိုပြီးသူကအပြားအပြားပုံသိပလိုက်တပည့်ကြဝိညာဉ်ကတော့ဒါလေးတစ်ခုခွဲပြီးပညာကတော့ဒီဟာဓမ္မကဘုအကုန်ကဆိုပြီးအကုန်သိပါဒါရင်ပညာကဘာဝိတ္တပါနဲ့သိပါတယ်ဝိညာဉ်ကပရိညာကိစ္စနဲ့သိပါတယ်ရှင်းကြအဲ့ဒီအသိကိုနှစ်ခါသိရပါလားလို့ဒကာဓမ္မတွေကသံသယမရှိဘဲနဲ့ဖြစ်ပြသိရင်နှစ်ခုစလုံးပါလို့ကမှတ်လိုက်ဘယ်လိုဆိုလို့ရှိရင်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာဖြစ်မှုပြမှုမှတပါးဖြစ်ပြဒုက္ခသစ္စာမှတပါးဘာမှမရှိတော့ဘူးဆိုလို့ရှိရင်ဖြင့်ငါလက်ကိုဆိုလို့ရတယ်ဘယ်ဟုတ်မလဲဒုက္ခသစ္စာငါချေကိုပါပါလေငါခါပဲဆိုရင်ငါရင်ပဲဆိုရင်ငါကြောပဲဘာလို့ဖြင့်ဩဒါဖြင့်ဒီပုံမှာရှိတဲ့ငါတွေအကုန်ပြုသောကြောင့်ကျိုးပြီပါပြီလို့မှတ်လိုက်သမှာရှင်းမလားကဲယနေ့ဒီရင်တော့ကြ